ဘီယနန်ဌာနမှာကျွန်တော်တွားတွားနေတဲ့ walking space နှစ်ခုရှိတယ်။အဲကျွန်တော်တို့တဲတဲ့ဒီ hotel ဝင်ထဲမှာပဲပေါ့နော်။ပထမတစ်ခုကတော့ဒီ hotel က walking space နောက်တစ်ခုကတော့ကျွန်တော်တို့ဒီ restaurant ပေါ့နော်။အဲနှစ်ခုကိုကျွန်တော်တွားဖြစ်တယ်။အဲ့တော့အရင်ဦးဆုံးကျွန်တော်ဒီ hotel ရဲ့ walking space ကိုတစ်ချက်လောက်ကြည့်လိုက်ရအောင်။ဟုတ်ဝင်ရလုပ်ထားပြီးတဲ့ free walking space ပေါ့နော်။ wifi free ရတယ်။လုံး free လုပ်လို့ရတယ်။လက်စင်ပြီးတယ်။လက်ကားရတယ်ပေါ့နော်။ Okay အခုကျွန်တော်တို့ဒီ restaurant ရဲ့ walking space ကိုဆက်ကြည့်လိုက်အောင်။သူကတော့အမှန်တော့ walking space မဟုတ် restaurant ပေါ့။ဒါပေမဲ့ကျွန်တော်တို့က walking space အနေနဲ့အသုံးပြုနေတာပေါ့နော်။ဒါကကျွန်တော်တို့အလုပ်လာလာလုပ်တဲ့restaurant ပေါ့နော်။သုံးဝတချင်းတန်လေးနဲ့ညံ့ညံ့ညောင်းညောင်းပဲ။ဒီမှာဆိုတာကြည်လက်ပုံစံကြီးကျွန်တော်ကတော့အခုနောက်တုန်းကဟိုတယ်ထဲက walking space ကိုတိတ်မကြိုက်ဘူးပေါ့နော်အဲဒီဟာကိုပိုကြိုက်လို့ဒီမှာပဲအလုံးအလုံးဖြစ်တာများတယ်ဘုကတက်တောက်တက်တာနဲ့ပြင်းပြင်းရီရီနေခြင်းလဲဆိုရင်တော့ကျွန်တော်ဟိုတယ်အခန်းထဲမှာပဲကျွန်တော်နေတယ်ပေါ့နော်အဲ့မှာပဲကိုယ်ကိုလှဲလိုက်လှုပ်လေးလှုပ်လိုက်အဲ့လိုလေးလှုပ်ပေါ့ကဲအလုတ်တာအများရင်တော့ကျွန်တော်ဒီမှာလာလို့ဖြစ်ပါတယ်